မင်္ဂလာပါရှင် BBC မြန်မာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလက်နက်မျိုးဝါနေထိုင်တင်ဆက်ပေးနေပါပြီကျွန်မမိစန်ဒီပါရှင်ဆီးရီးယားစစ်တပ်လေးနှစ်ကြာဝိုင်းရံထားတဲ့ဒါရာယာမြို့မှာပိတ်မိနေသူတွေကိုကယ်ထုတ်ဖို့စတင်နေပါပြီဖိလစ်ပိုင်နိုင်ငံမှာသမ္မတဒူတာဒီရဲ့မူရည်စေဝါနေနည်းမှုတွေအတွက်လူ2000နီးပါးတည်ဆောက်ခဲ့ပြီဖြစ်ပါတယ်ပြီးခဲ့တဲ့ဗိုလ်တော်ဦးနေကလှုပ်သွားခဲ့တဲ့ငလျင်ကြောင့်ပကံမှာထိခိုက်ပျက်စီးခဲ့ရတဲ့ဇေဒီပထိုးအရေးအတွက်ကလည်းတိုးလာနေပါတယ်။ Syria နိုင်ငံဒရာယာမြို့မှာရှိတဲ့စစ်ပြေးဒုက္ခသည်ထောင်ချီကိုအထောက်အကူပေးဖို့အတွက်အကူအညီပေးရေးအဖွဲ့တွေရောက်ရှိလာပြီးဖြစ်ပါတယ်။အဲ့ဒီမြို့ကိုအစိုးရတပ်တွေဝိုင်းရံထားတာ၄နှစ်လောက်ရှိပြီဖြစ်ပါတယ်ကိုသိမ်းမြတ်ကပြောပြမှာပါ။ Syria ရဲ့စစ်တပ်ကိုခန်းစားနေရတဲ့ဒရာယာမှာပါမျိုးရဲကိုဝင်လာတဲ့လူနာရင်ကားတွေနဲ့ကုညီမဲ့အဖွဲ့တွေဟာမြို့ကန်တွေအခုပြင်ပကဘာနဲ့အချင်းတော်တော်ကြာအတွင်းမှာပထမဆုံးတွေ့ဆုံခြင်းမှာဒီကားတွေနဲ့မျိုးရဲကလူပေါင်း 8,000 ကိုဒမတ်စကတ်ကဒုက္ခသည်စခန်းတွေစီခေါ်သွားကြမှာပါဒရီယာထဲမှာတော့တိတ်ဆိတ်နေပါတယ်တကယ်တော့ဒရီယာဟာဒမတ်စကတ်မြို့စုံမှာဖြစ်ပြီးမျိုးရဲနဲ့ဆိုရင်ကားနဲ့လာရင်15မိနစ်ပါဒါပေမဲ့လွန်ခဲ့တဲ့2012ခရီးကဒီနေရာကိုသဘုံတွေကထိန်းထားခဲ့တာဖြစ်ပြီးတမရအာဆက်တက်တွေကအပြင်းထန်ထိုးနှက်ခဲ့ကြပါတယ်ဒီထက်ကစေအုံဆိုရင်လွန်ခဲ့တဲ့တစ်ပတ်ကပဲဖြည့်ဆည်းခံခဲ့ရပါတယ်ပြီးခဲ့တဲ့၄နှစ်အတွင်းရိတ်ခါကူညီရေးအဖွဲ့တွေတစ်ခါပဲဝင်ခွင့်ရခဲ့ပါတယ်ဒါကြောင့်ကုလသမဂ္ဂကဒရီယာကလူတွေမြတ်တောင်စားနေရတယ်လို့ဆိုခဲ့တာပါတာဝန်ပြီးဆုံးတော့မဲ့ကုလသမဂ္ဂရဲ့လူမှုကူညီရေးကိုယ်စားလှယ်ကတော့စစ်ပွဲတွေအဆုံးသတ်ဖို့နိုင်ငံတကာကကြိုးစားမှုတိတ်မရှိဘူးလို့ဆိုပါတယ် political gut and courage ကိုသိကစပါဗျာနိုင်ငံအမြင်နဲ့ရဲရဲလွတ်ဖို့လိုတာပေါ့ဒီလိုပဲကြည့်နေကြတိတ်ကြနေနန်းကျောင်းမှန်ပေါ်ရောက်ဖို့တော်တော်ခက်နေပြီဗျာဂျနီဖာမှာတော့ဒီနေ့အမေရိကန်နိုင်ငံရဲ့ဝင်ကြီးနဲ့ရုရှားနိုင်ငံရဲ့ဝင်ကြီးတွေတွေ့ဆုံပြီးဆီးရီးယားရေးဖြည့်ရှင်းဖို့လုပ်နေကြပါပြီသူတို့ကမြေပြင်ပေါ်မှာအပြစ်ရက်ပြီးနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေစဖို့နဲ့အစ္စလာမစ်အစွန်းရောက်တွေကိုရှင်းပြဖို့ရည်ရွယ်ထားပါတယ် it's good that these two ဂူလိုအင်အားကြီးနိုင်ငံနှစ်ခုလက်တွဲလာတာကောင်းတာပေါ့သူတို့တွေက IS တွေကိုခြေမုံဖို့နဲ့ဆီးရီးယားတက်ကအဲကိုက်ဒါတွေကိုလည်းတိုက်ခိုက်လာကြမှာပါသူတို့ဆွနေနေကြစင်မှာပဲဆီးရီးယားမှာလည်းတိုက်ခိုက်နေကြတော့မှာပဲတန်ရစ်တမန်ကြီးတွေတိတ်ခီးမရောက်နိုင်ပေမဲ့သမရအာဆက်ကတော့ထိုးစစ်တွေနဲ့ရှေ့တူဖို့လုပ်နေပါတယ်ပြီးတော့နိုင်ငံတကာကချပြမဲ့စီမံတွေကိုလည်းသဘောတူမလားဆိုတာကိုတော့ဘယ်သူကမှမပြောနိုင်ကြသေးပါဘူးကျွန်တော်မောင်သိမ့်မြတ်ပါဖိလစ်ပိုင်နိုင်ငံမှာမူရည်စေဝါနေနေမှုတွေနဲ့ပတ်သက်ပြီးအာဏာရလာခဲ့တဲ့တမရရော်ဒရီဂိုဒူတာတီတက်လာပြီးကြတဲ့ကတည်ဆုံးသူအရေးအတွက်ဟာတဖြည်းဖြည်းများလာနေပါတယ်။ပြီးခဲ့တဲ့ခုနှစ်ပတ်အတွင်းမူရည်စေဝါနေနေမှုအစီအစဉ်စပြီးကြတဲ့ကလူ2000နီးပါးတည်ဆုံးခဲ့ပါတယ်။ကိုအောင်သွင်းကပြထားပါရဲ့ရှင်။မူရည်တက်ဖြတ်ရေးစပွဲဟာဖိလစ်ပိုင်ကနေရာတိုင်းနေမှာဒီထောင်ထဲကိုပါရောက်လာတယ်။သူတို့အများစုကမူရည်စေဝါတုံးဆွဲမှုနဲ့ထောင်ထဲနှစ်ချီကြက်ခံထားပြီးသားသူတွေပါသူတို့ဆက်ပြီးသုံးဆွဲရောင်းဝယ်နေရရှိမှရှိတူးချင်းကိုတန်းစီရှာဖွေရေးလုပ်နေပါတယ်။မူရည်စွဲဆွဲတာဟာစင်ရင်သားလူရန်းသားတွေရဲ့ပဝန်းကျင်မှာဝင်းတို့ဝင်းမိုးကြီးတစ်ခုလိုဖြစ်နေပါတယ်။မနီလာမြို့ရဲ့နောက်ဖေးလမ်းကြားတွေဟာမူရည်စေးကြောင့်တည်နေရတဲ့နေရာတစ်ခုဖြစ်လာနေပါတယ်။အဲ့ဒီလမ်းတွေမှာမူရည်ရောင်းဝယ်သူနဲ့သုံးဆွဲသူတွေရဲ့အလောင်းတွေကိုပုံမှန်လိုတွေ့နေရပါတယ်။ပြီးခဲ့တဲ့မေလာတုန်းကလုတ်ခဲ့တဲ့ရိုဒီဂိုဒူတာတီရဲ့မဲဆွယ်လှုပ်ရှားမှုမှာသူအာဏာရရင်ရာဇဝတ်မှုနေနေရေးကိုပြင်းပြင်းထန်ထန်လုပ်မယ်လို့ကြေပေးခဲ့ပါတယ်။ Lives of ten criminals really matter to me. ရာဇဝတ်သားဆယ်ယောက်ရဲ့အသက်ကိုကျုပ်ကခရီးဆက်ရမှာလား။မူရည်စေဝါကြောင့်ဒုက္ခရောက်နေတဲ့သူတွေရှိနေတဲ့အချိန်မှာဒီလိုအသုံးမကျတဲ့လူတရားတွေတာဘာအရေးကြီးမှလဲ။ဒီလိုပြောရတာမျိုးကြောင့်တမရဟာလူတွေကြားထဲမှာဆက်ပြီးရေပန်းစားနေစေပါ။မူရည်စေဖြတ်နိုင်ခဲ့တာကောင်းတယ်လို့အရင်ကမူရည်စေဆွဲခဲ့သူတယောက်ကပြောပါတယ်။ဒူတာတေးလက်ထက်မှာအခုပိုကောင်းလာတယ်လို့ဒီမျိုးသမီးကြီးကပြောပါတယ်။ဒါပေမဲ့မူရည်နေနေမှုတွေခုလိုပြင်းပြင်းထန်ထန်လုပ်နေတာကိုတော့သူကစိုးရိမ်နေပါတယ်။ရော်ဂျာလို့နာမည်ဝတ်ပေးထားတဲ့သူကနှစ်ပေါင်းများစွာမူရည်အသေးစားရောင်းဝယ်ခဲ့တဲ့သူပါ။ရဲတပ်ဖွဲ့ရဲ့ဖမ်းဆီးတာခံရမှာဆိုလို့အခုလိုသူကရှောင်ပုံးနေရတာဖြစ်ပါတယ်။မကောင်းတာတွေကျွန်တော်လုပ်ခဲ့တာလူတွေဒုက္ခရောက်အောင်လုပ်ခဲ့မိတယ်။ဘာလို့လဲဆိုတော့ကျွန်တော်ကြောင့်သူတို့တွေမူရည်ဆေးဆွဲသွားကြလို့လေ။မူရည်ဆေးသုံးသူတိုင်းရာဇဝတ်မှုကျူးလွန်တယ်လို့ဘယ်လိုပြောနိုင်မှာလဲ။ကျွန်တော်လည်းစွဲနေတာပဲ။လူတော့မတက်ဘူးဗျ။မူရည်ဆေးဆွဲနေတဲ့သူခုနှစ်သိန်းနီးပါးဟာသူတို့အတက်အနေကိုစိုးရင်ပြီးရဲတပ်ဖွဲ့မှကိုယ်တိုင်လာဖမ်းခံထားကြပြီးပါပြီ။အခုလိုကျင်းသားရေးအတွက်များလာနေတာကဒီလူတွေကိုဘယ်လိုထားမလဲဆိုတဲ့ကိစ္စကလည်းပြဿနာတစ်ခုဖြစ်လာနေပါတယ်။ကျွန်တော်အောင်တွင်ပါ။ခုဆက်လက်ပြီးတခြားနိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးမှဖြစ်ပါရဲ့ရှင်။
အင်ဒိုနီးရှားနိုင်ငံမှာတောမီလောင်တဲ့အတွက်မိဂိုလုံးတွေဟာအရှိတောင်အာရှနိုင်ငံတို့တို့များများမှပြန့်နှံ့နေပါတယ်။ဒါအပြင်နိုင်ငံတွင်းကပြည်နယ်6ခုမှာလည်းအရေးပေါ်အခြေအနေတင်ပြထားပါတယ်။အင်ဒိုနီးရှားနိုင်ငံကစိုက်ပျိုးရေးကုမ္ပဏီတွေနဲ့ဒေသခံတောင်သူတွေသမားတွေကမီးရှို့ပြီးတောင်ယာထုတ်ထွင်ရှင်းလင်းမှုစ조사ကြတာကြောင့်ဖြစ်ပါတယ်။တူရကီနိုင်ငံအရှေ့ပိုင်းကရဲစခန်းအနီးမှာပြင်းထန်တဲ့ဘုံးပေါက်ကွဲမှုတစ်ခုဖြစ်ခဲ့တဲ့အတွက်လူ၁၁ယောက်ထက်မနည်းသေဆုံးခဲ့ပြီး80ကျော်ဒဏ်ရာရခဲ့ပါတယ်။ပေါက်ကွဲမှုဖြစ်ပွားတဲ့ဂျီဇာရာမြို့ဟာအရင်ခတ်လူမျိုးတွေနေထိုင်တဲ့မြို့ဖြစ်ပါတယ်။တူရကီဝန်ကြီးချုပ်ကတော့ခတ်လက်နက်ကင် PKK အဖွဲ့နဲ့ချက်လို့ဆွဆွဲပြီးလက်တုံ့ပြန်မှာဖြစ်တယ်လို့တွေးကြောထားပါတယ်။ဘိုလီးဗျားနိုင်ငံမှာတပိတ်မောက်မိုင်းလုံသားတွေရဲ့ပြန်ပေးဆွဲတာခံခဲ့ရတဲ့ဒုတိယပြည်ထရေးဝန်ကြီးရိုဒိုဖိုအီယာနက်စ်တပ်ဖြတ်ခံခဲ့ရပါတယ်။မိုင်းလုံငန်းနဲ့ဆိုင်ရာဥပဒေသင့်နဲ့ပတ်သက်လို့အငင်းပွားမှုတွေကြမ်းတမ်းလာတဲ့အတွက်စီးဆိုင်ညီနိုင်မှုမစ္စတာအီလနက်စ်သွားခဲ့ရမှာအခုလိုပြန်ပေးဆွဲခံခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကမြန်မာနိုင်ငံမှာလှုပ်သွားခဲ့တဲ့ငလျင်ကြောင့်မြမရှေးဟောင်းမြို့တော်ပကံမှာထိခိုက်ပျက်စီးခံရတဲ့ဇေဒီပထိုးအရေးအတွက်ကလည်းတိုးလာနေပါဗျ။ပြည်ပကလာရောက်ကြတဲ့ခီးသွွားတွေကိုလည်းပျက်စီးခဲ့တဲ့နေရာတွေကိုဝင်ခွင့်မပြုတော့သလိုတစ်ဖက်မှာလည်းပြုပြင်မုံမံရေးတွေစတင်စီစဉ်နေကြပါပြီ။ကွန်မန့်ထက်ကပြည့်စုံကိုပြပြထားပါရှင်။ပြီးခဲ့တဲ့ဗုဒ္ဓနေ့ညနေကလှုပ်သွားတဲ့ငရင်ကြောင့်မြမရှေးဟောင်းယဉ်ကျေးမှုအမွေအနှစ်တည်းရှိတဲ့ပကံကရှေးဟောင်းဖျားပထိုးတွေတော်တော်များများပျက်စီးခဲ့ရပါဗျ။ဇေဒီပထိုးပေါင်း300ကျော်ထက်မနည်းထိခိုက်ပျက်စီးမှုတွေရှိခဲ့လို့အခုဆိုအဲ့ဒီနေရာတွေမှာလုံခြုံရေးတွေချထားပြီးခရီးသွားတွေကိုလည်းဝင်ရောက်ခွင့်မပြုတော့ပါဘူး။ပုဂံကိုလာရောက်ကြတဲ့ခရီးသွားတော်တော်များများအထူးသဖြင့်တော့ပြည်ပကလာကြသူတွေဟာရှေးအောင်ဖျားပထိုးတွေတဲကိုဝင်ရောက်ကြည့်ရှုလို့ကြသူတွေပါ။အခုလိုပိတ်ချလိုက်တာနဲ့ပတ်သက်လို့သူတို့အမြင်ကရောဘယ်လိုရှိပါလဲ။ပြင်သစ်ကခရီးသွားအာတာလီဗီယေက I think most of the temple and Bagura have been ဒီကဖျားပထိုးတော်တော်များများငလင်တန်းကြောင့်ပျက်စီးခဲ့ရတာတကယ်ကိုစိတ်မကောင်းဖြစ်မိပါတယ်။အဲဒါကြောင့်လဲလုံခြုံရေးအတွက်ကြံ့ခိုင်မှုမရှိတော့မှဆိုးလို့အထဲဝင်ခွင့်မပြုတာအပေါ်တက်ခွင့်မရတာကိုကျွန်တော်တို့ဘက်ကကောင်းကောင်းနားလည်ပါတယ်။ပကံဟာမကြခင်နှစ်တည်းအတွင်းကတဟုန်တိုးတိုးတက်လာတဲ့မြမခီးသွွားလုပ်ငန်းအတွက်အင်မတန်အရေးပါတဲ့နေရာလည်းဖြစ်ပါတယ်။မြူကိုးတွေဝေနေတတ်တဲ့တောင်စင်တောင်တန်းတွေအနီးက16စတူရန်မိုင်ပတ်လည်အတွင်းမှာရှေးဟောင်းဇေဒီပထိုးပေါင်း2000ကျော် 3000 နီးပါးတည်ရှိပါတယ်။အရှိတောင်အရှရဲ့နာမည်ကျော်ရှေးဟောင်းအမွေနှစ်တည်းဖြစ်ကြတဲ့ကမ္ဘောဒီးယားကအင်ကာဝတ်နဲ့အင်ဒိုနီးရှားကဘောရိုဘူဒေါ်ရိုနဲ့အပြိုင်ကမ္ဘာမှာကြိုကျတဲ့နေရာတစ်ခုဖြစ်ပါတယ်။ပကံဟာကမ္ဘာရှေးဟောင်းအမွေအနှစ်အဖြစ်သတ်မှတ်ခံရဖို့လျှောက်ထားစေဖြစ်ပါတယ်။အခုပကံမှာပျက်စီးသွားတဲ့ဖျားတွေပြုပြင်ထိန်းသိမ်းရေးကူညီဆောင်ရွက်ဖို့ရောက်နေတဲ့ကုလသမဂ္ဂ UNESCO အဖွဲ့ဘက်ကလည်းအဲ့ဒီအချက်ကိုသဘောပေါက်ထားပါတယ်။ဟိုယူနက်စကိုကတော့ဒါကျင်ကျမှုဝင်ထဏာကိုလည်းကန့်ထန်းထားပါတယ်ဒီ coordination ဘိုင်းနဲ့ management ဘိုင်းနဲ့မှာယူနက်စကိုကနည်းပညာကူညီအားလုံးပြီးပြီးတော့ဟိုတယောက်တစ်မျိုးပေါ့နော်ဒိုနာတွေလာတဲ့ကံမှာဟိုသူတို့လုတ်ဟိုသူတို့နိုင်ငံဒါမှမဟုတ်လို့ရှင်လည်းသူတို့အဖွဲ့အစည်းရဲ့ system တိုင်းမဟုတ်ပဲနဲ့အားလုံးဒီ World Heritage ဟိုသွားမဲ့အစီအစဉ်နဲ့အကုန်လုံးဟိုညီညီညွတ်ညွတ်ဖြစ်အောင်ဆိုပြီးတော့ကျမတို့ဝိုင်းဝန်းပတ်မိုးဆောင်ရွက်ပြီးသွားမှာဖြစ်ပါတယ်လက်တလုံးမှာတော့ထိခိုက်ခဲ့တဲ့နေရာတွေမှာလုံခြုံရေးတွေစောင့်ကြပ်လို့တန်ရှင်းရေးတွေလုပ်နေတယ်လို့ခီးသွွားတွေကလည်းအပြင်ကပဲလှမ်းမြုံငင်းနေကြရပါတယ်။ခီးသွွားတွေအလားများလို့တခါတလေအခန်းတော်မှာမလောက်ငှတတ်တဲ့ပုဂံမှာဒီဖြစ်ပျက်တွေကြောင့်သိပ်များများဆာဆာထိခိုက်မှုတော့ရှိမှာမဟုတ်ပါဘူး။ဖြတ်သိမ်းလိုက်တဲ့ခီးစဉ်တွေလည်းမရှိသေးဘူး။ပုံမှန်အတိုင်းပဲဆက်ပြီးလေပတ်သွားလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းပုဂံကဟိုတယ်နဲ့ခီးသွွားလုပ်ငန်းရှင်တွေကပြောကြပါတယ်။ကျွန်တော်မင်းထက်ပါခုတော့ဘောလုံးတဲ့တွေကိုဆက်ပြီးတော့ပြပြပေးမှာဖြစ်ပါတယ်။ Europa League အုပ်စုပွဲစဉ်တွေမှာ Man U အသင်းကတူရကီက Fenerbahçe, Holland က Feyenoord နဲ့ Ukraine ကဒီ Zorjan Luhansk တို့နဲ့တအုပ်စုတွေမှာကစားမှာဖြစ်ပါတယ်။ Man U ဟာလက်ရှိ Fenerbahçe အသင်းမှာကစားနေတဲ့သူ့အရင်တိုက်စစ်မှုဟောင်း Robin van Persie နဲ့တကြောပြန်တွေ့မှာဖြစ်ပါတယ်။UEFA Champions League ပြိုင်ပွဲရဲ့2018-2019ရာသီမှာတော့ဥရောပကထိပ်တန်းလီ၄ခုဖြစ်တဲ့ Spain, England, Germany နဲ့ Italy ကထိပ်ဆုံး၄သင်းဟာ Champions League ပြိုင်ပွဲရဲ့အုပ်စုအဆင့်ကိုတိုက်ရိုက်ဝင်ခွင့်ရမှာဖြစ်ပါတယ်။ Champions League ကရတဲ့ရေးငွေကနည်းလို့တချို့ကလပ်အသင်းတွေကမကျေနပ်ဖြစ်ပြီးတီးခြားပြိုင်ပွဲတစ်ခုထူထောင်မှစိုးရိမ်နေတဲ့အတွက်အခုလိုတိုးချဲ့ပြင်ဆင်ဖွဲ့စည်းနေကြတာဖြစ်ပါတယ်။ခုလို BBC ရဲ့သတင်းတွေကိုကြည့်ရှုအားပေးရတဲ့အထူးပဲကျေးဇူးတင်ရှိပါတယ်ရှင် BBC ပြည်သူများနဲ့တကွမြန်မာနိုင်ငံသားများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်